အားလုံးမင်္ဂလာပါဗျာဖူပေကေကေပေးရနေအားလုံးပြန်လဲကြိုဆိုပါရယ်ကဲဒီတစ်ခါမှာတော့ဗောနော် Time Style စက်တာထမင်းကျော်အဆက်လေးကိုကျွန်တော်လောက်ပြပေးသွားမှာဖြစ်ပါတယ်အဲဒီရက်ထမင်းကျော်လေးရဗောနော်အရင်လဲစားပေါင်းပြီးဆက်လဲဆက်ရဗောနော်စက်တာထမင်းကျော်ကိုဖြစ်ပါတယ啊阿龍接觸聽嘛咧 video 咧有送地記錄咧對著然後的 video 嘛變來送推加嘛呗